အာယုံကြနေမှာရေးသားဖော်ပြချက်တွေဟာမြန်မာနိုင်ငံရုပ်ရှင်စီယုံရဲ့တိတ်ခါကိုထိပါးစေတဲ့စကားလုံးတွေဖြစ်တဲ့အတွက်ဒါရိုက်တာမောင်မျိုးမင်းကိုတရားစွဲမှာဖြစ်တယ်လို့မြန်မာနိုင်ငံရုပ်ရှင်စီယုံဥက္ကဋ္ဌလူမင်းကပြောပါတယ်ဒီသတင်းကိုသူစာလင်းကပေးပို့ထားပါတယ်ခင်ဗျာ မနိုင်ငံရုပ်ရှင်စီယုံဥက္ကဋ္ဌဦးလိုမင်းအနေနဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဒေါက်တာမောင်မျိုးမင်းကိုတောင်းပန်မှုသတိပေးကြောင်းကြားစာကိုတပတ်ချိန်ပေးပြီးပေးပို့ခဲ့ပြီးမဲ့တုံ့ပြန်ခြင်းမရှိခဲ့ပါဘူး။ဘာကြောင့်အခုလိုဥပဒေကြောင်းရတရားစွဲဆိုခဲ့တာကိုအခုလိုပဲပြောဆိုပါရတယ်။အပြာကားဆန်ဆန်တနာယူဆန်ဆန်ဇာယုတ်တွေကိုဥက္ကဋ္ဌကအစရိုက်တယ်ဘယ်လိုလေးစားရမလဲ
ြောင်းအရာဆောင်ရွက်ဖို့လေးဖြစ်လာတာပါ။တရုတ်ဆောင်လူမင်းအနေနဲ့လက်ရှိမှာရုပ်ရှင်အစည်းအရုံးဥက္ကဋ္ဌတာဝန်ကိုယူထားပေမဲ့တရုတ်ဆောင်ဘိုင်းနဲ့မသက်ဆိုင်ဘူးလို့ဆိုပါတယ်။တရုတ်ဆောင်တယောက်အနေနဲ့တော့ကားထဲမှာလူသားသမားကြီးလည်းကျွန်တော်လုပ်ရင်လုပ်ရပါလိမ့်မယ်။လူရုပ်မာကြီးလည်းကျွန်တော်လုပ်ရင်လုပ်ရပါလိမ့်မယ်။အဲ့ဒါသည်လူမင်းမဟုတ်ဘူးဥက္ကဋ္ဌမဟုတ်ဘူးဇက်ကောင်ကာရိုက်တာဖြစ်တဲ့မောင်ဖြူမောင်နေဖြစ်တယ်။တတိပိအကြောင်းကြားစာပေးပို့ထားတဲ့တပတ်အတွင်းဒါရိုက်တာမောင်မျိုးမင်းအနေနဲ့မိမိပြောဆိုဖြစ်ကြားချက်ကိုတောင်းပန်ဆက်သွယ်ဆွေးနွေးမှုတုံ့ပြန်မှုမျိုးတွေမရှိခဲ့ဘူးလို့ဆိုပါတယ်ကျွန်မကသူစားလင်းမှာ။